今天阿杜西亚已经拉了。哦，刚给买去的，那都没瑞啊。阿杜西亚拉我没赢嘞，杜肉杜肉，下不了，那得讲得查的。他到底哪么表嘞？这妈谁输你啊？喏。哦，白菜喏，马上你嘞，没阿嘞，把肉烧你阿嘞，就那烤来没喏，我味道。好了，先讲说三六五年嘞，这妈。哦，哦，把皮都洗出来嘞，但是表嘞。先这妈我娘他阿娘这边喏，哎呀，喏阿姨啥嘞，娘一摊开阿嗦。先表了这妈，把他妈我送你，那送他这嗦。阿杜西亚弟，张亚弟，地瓜皮嗦。过下嘞，表亚龙嘛，好吧。阿姨侬啊，伊啥瑞阿娘子他给不吧？咱们阿杜西乌镇阿得给阿娘吃到吧？说阿杜西乌镇哪里比吧？六子，哎你干嘛来瑞呢？什么路边多嘞？哦，这嘛我娘不么做啥呢？喏，这嘛工农地耶。都罗呢把路边多嘞，是不？这喏也菩萨阿妈个，阿杜西偏内路干这嘛个，亏没丢人呢嘛不？阿杜西。妈妈，我来装扮弄你呢，这嘛工地，这嘛又装来样了。高那不，就拿来不生养的。啊！不不不，哎，不，我阿杜生的婆吧，表亲表。是啊，因侬你妈来钓呢，伊啥皮干嗦？都阿蛮有饭么好咯，你阿吃来点点嘞。你那老哪天嘛？蛮有心的意思，那哎呀阿老嘛，困到哪里被老家的？你那老大嘛蛮有心，哪里要怎么样？没有这阿伯没说你要这来看嘛了都大佬真的把路来看嘛嘞阿杜西真的哈嘞没有阿伯也说了阿切的裤脚呢阿伯前呢阿伯老子没路程没有阿伯也读啊我如果杀切的的你要杀比没有阿伯那样喏比如没有兄弟来阿伯那样没有不会没个阿伯呢哪里呢没有阿伯比如说妈有啊的卡的爸妈我那么的肉的车马来妈有阿比亚没哎呦我打过第三个呀哎呦那边哪里去了来看不多嘛不来看不要闹掉戏的你也没骂掉个你有没有无声啥可以拿走啥你都没来呢都那你撒泼着的这么臭死去那时候妈我不会都那要不露来哭，都要的呀，爹妈。那爹也是，阿半夜阿拉爹呢，难心难咯，爸妈拢好苦的。阿半夜阿拉不比咯，那啥呢？哈哈哈！我呀，人家那啥。不干说那个阿杜西，也是我妈讲的。这农业一切对的，不干米嘛呗，他妈一片的就掺他的。阿杜西不吃的就不吃干的，阿苦嘛，苦的啥？不用苦辣的。吃死阿姐嘛，阿爹都怕没花了，吃死阿姐。那阿杜西，不要死得嘞，死得嘞！娘，衣裳我嘛应该是够到手，别多嘞，衣裳我嘞，阿嘴嘞，别来当面说。啊，我们办成那屋子个金木料啊，阿胸看那个不一样，都不露了，都打开看一样。这么死的，这么死的，阿爹，看到这么的别多人嘞。这嘛是阿舅一路当妈了。哦，哎呀，一路是的，阿杜西。那这喏，可是你啊，莫把我们给罗来这喏啊，地门格里里个变呀变啦，都罗阿哩，几啥片古港里里个呗，我来当米罗的，来来那边别来了光，小家里里个面光，那秋水你啥看，就偷米罗不？安呐，喏，一路明年老松阿罗，来来那边他嘞，哎呀，这喏变呀变起来，米罗的，一路明。我老妈呗，我不想吹大部队，你是哪里？以前我嘛东平那边啥，就那个我门格拉仓寨，不想不下了，我你是他了，哎呀，知道吗？我阿杜谁也，我阿杜谁个吃的，就那也吃个，
ပေးဆက်တဲ့အချစ်ပါကျွန်တော်ဘယ်တော့မှမတောင်းတော့ပါဘူးနော်သူပေးဆက်တဲ့အချစ်တက်တက်ပါပြီးလွတ်ပါရှိသေးတယ်ရှိသေးတယ်နင်အပြက်ပူလျှောက်ထားတဲ့ဟာတွေပြောရအောင်မယ်ရှင်ကအရေးစားပေါ်မှာအရေးစိတ်တူလွေတယ်လေကျမစူတာငေါ့တာတွေမကြိုက်ဘူးနော်လာမလုံနဲ့ကျမဟာမင်းတို့မိန်းမတွေကအဲ့ဒါပဲမင်းစဉ်းစားကြည့်ကွာငါတို့ယောက်ျားလေးတွေကစပြောရတာလေငါတို့ယောက်ျားလေးတွေပြီးတော့စောင့်ရတာလေငါတို့ယောက်ျားလေးတွေတောင်းဘူးကွာပြီးရင်ရီစားဖြစ်တဲ့အချိန်မှာဟာ morning ပါပြောရတာလေငါတို့ယောက်ျားလေးတွေတောင်းဘူးပြီးတော့ညဆိုရင်လည်း good night လို့ပြောရတာလေငါတို့ယောက်ျားလေးတွေတောင်းဘူးကွာပြီးတော့စားပြီးပြီလား8ပြီလားဆိုတော့လေငါတို့တောင်းဘူးလို့ကွာအခုမင်းတို့ဒီအဖြေလေးပြီးခိုင်းတာကိုမပြီးချင်ဘူးကွာအဲ့ဒါမင်းတို့အဲ့ဒီတုန်းကတော့ဟိုမရင့်ချက်သေးတဲ့ကလေးဆိုတော့ဟိုမာမီရပါအတူစေဟိုအခုကျွန်တော်လေအတူစေနဲ့တွေ့မှာပဲကျွန်တော်လည်းရင့်ချက်လာကျွန်တော်ဘဝကိုလေကျွန်တော်ကောင်းကောင်းမွန်မွန်ဖြတ်တန်းလာတာဆိုတော့အတူစေကျွန်တော်မဆူပါဘူးမငေါ့ပါဘူးအတူစေရဲ့နုံညံ့တဲ့အမိန့်တော်အတိုင်းသာကျွန်တော်အသက်ရှင်ပါဟောရှင်ကလေးတိုင်းကတိတိပြေပြီလားဟုတ်ကဲ့ပါပြေတော့ကျမလည်းရီးစားဖြစ်နေတဲ့အချိန်မှာနောက်တယောက်ပြောင်းချစ်တာတော့နောက်တယောက်ထားတာတော့ကျမမလို့ချင်ဘူးနော်ကတိပေးပါလေအတူစေအတူစင်းနဲ့ချစ်သူဖြစ်တဲ့နေ့ကစားနောက်ထပ်ဘေမင်းကလေးကိုမှကျွန်တော်စိတ်ဝင်ပါတယ်ဘေမင်းပါကိုမှမနဲ့ပတ်သက်လာရင်ဆိုရင်ကျွန်တော်လာကြိုက်တဲ့ချင်းအချီးပဲလက်ခံကျွန်တော်အမဘက်တော့မှလက်ခံတောက်တဲ့ဖြော်ရည်ဆိုရင်လည်းကျွန်တော်ဒီနေ့ကစားပြီးလီပူပဲပြီးတောက်တော့မှစပတ်ကလေးနဲ့ကျွန်တော်မတောက်တော့ဘူးဟိုစားရင်လည်းကျွန်တော်အီဇာကွေးနဲ့စားတော့မယ်ပလာတာတွေကျွန်တော်မှစားတော့ဘူးเนาะပြောင်းဖူးဆိုရင်ကျွန်တော်ပြုတ်တာပဲစားတော့မယ်ခတ်တာပဲမစားတော့အဲ့ဒါဆိုကြည့်ကြည့်သူရှိကွာကျွန်တော်တကယ်ချစ်တာပါเนาะသူတခြားသူနဲ့မတူတဲ့အချင်းနဲ့ကျွန်တော်ချစ်တာပါကျွန်တော်ဘလို့သက်တည်ပြရမလဲဒီမစ်စက်ရေကိုကျွန်တော်ကုန်အောင်တောက်ပြရမလားဒါမှမဟုတ်ခုံချမလားဆွေးဆွေးတာကျွန်တော်ဆောဆောဘူတတော်လာမလို့နဲ့ကျွန်မဒါဆိုရင်ရှင်ကလေးအတိုင်းပဲเนาะကျွန်မတေချာတောက်ချင်ဘူးဆိုခဏလိုက်ကြည့်ပေါ့နော်ဒီစက်ဒီစက်ရေတော့အတူစေကျွန်တော်ခုနှစ်တော်ပြီဆိုကျွန်တော်လည်းပြောလဲစနဲ့ပြောလဲမိမတွေဆိုတာတချို့อ่ะတိတ်မကောင်းဘူးအတူစီကိုပြောတာမဟုတ်ဘူးเนาะတချို့မိမတွေဆိုတာမိမတွေမန်ယူဆန်မဟုတ်ဘူးဆိုတော့မှာကျွန်တော်ဖြတ်လိုက်ပါကျွန်တော်ဖြတ်လိုက်ကလေးอ่ะดิ तू อ่ะ5ရက်လောက်5လလောက်ခမင်းမစားပြီးနေငုံနေတာမိမတွေကတော်တော်ကြီးရတယ်ကွာဒီမှာတော့ဟုတ်ကျွန်တော်တို့ကလည်းပကံကစပိုက်အဲ့ဒါကျွန်တော်ကျွန်တော်စပိုက်ဆိုပြီးပါထားလိုက်တာမိကလေးကလေမင်းနေဖြစ်ဆိုစပိုက်စပိုက်သူတို့ကကျွန်တော်လုပ်ပေးဖို့မရှိဘူးကျွန်တော်တို့ကပဲသူတို့ကိုစပိုက်လုပ်ပေးဖို့တဲ့အဲ့ဒါကျွန်တော်ကလုပ်လိုက်တာကက်စီနေတယ်ไอ้นี่ก็มาคุยที่ชื่ออาจารย์ไม่ไปดิตัวตัวยาล่ะเนาะชื่อยังห่าวเลยใช่มั้ยแล้วก็ไม่ป่าวป่ะฉันไอ้นี่ชื่อยังห่าวล่ะลงไล่มาไม่ได้ป่ะถูกป่ะไม่เห็นเลยตัวเนี่ยมันแตกล่ะไม่ได้เลยขี้ทายาล่ะเนาะด้านนี้ชื่อไม่อูซี้ฉาไข่เนี่ยแม่มาสิเนี่ยฉันเอายินไล่เลยก็วิ่งเลยล่ะอะคุดิอะปู่ชีมามาตัวเนี่ยตะลีโดไปไล่ทิ้งเลยล่ะไม่ผิดหรอกเจอไล่เนาะดีสนะตัวอาชีชื่อชื่ออะเมดันผิดตัวเลยแม่มาฤยนอกกวยมาไอ้หนูเว้ยตื้นตกเนี่ยล่ะจม้าบ่มาเลยอโมงซองกะตุ๊มยาอจาอตินตกดาเวยောက်จาผิดปีตุ๊มยานอกกวยมาอตินตกตัดเดชิ่นโกจม่ามงเดตอบีตอบีชินเนจม่าเป็ดปีบายบายมุมุอะดูเดมุกูกูซาตวาบีติคาลิเป็ดเป็ดกูนาปะซักกูกะกวามาบายโตบ่มึงติกูกวาเอตรีซอ